မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Top Audio Book Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာအခုဖတ်ပြပေးမယ့်စောင်းမလေးကတော့ဇိုင်းဆရာအောင်သိန်းရေးသားတဲ့ကန့်ကူလက်လက်ဆိုတဲ့စောင်းမလေးကိုဖတ်ပြပေးမှာပဲဖြစ်ပါတယ်ခင်ဗျာ Subscribe လုပ်ရသေးတဲ့ကျွန်တော်ရဲ့မိတ်ဆွေများလည်းကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ပြီးအားပေးသွားရပါအောင်လို့တောင်းဆိုလိုက်ရပါတယ်ခင်ဗျာအားလုံးပဲကိုယ်စိတ်နှဖျားကျမ်းမာချမ်းသာတော်မူကြပါစေခင်ဗျာကန့်ကူလက်လက်ကျွန်တော်ကတက္ကသိုလ်တွင်ဇရာတစ်ယောက်ဖြစ်အမှုထမ်းခဲ့မှုပါသည်ဇာတင်ကြားပို့ချမှုတွင်လည်းအပြောဟောအတင်ကြားကောင်းသည်ဟုအတန်အသင့်နာမည်ရခဲ့ပါသည်တက္ကသိုလ်မရောက်သိမီကလည်းတောင်တွင်းကြီးမြို့မိုးထိပ်အလယ်တန်းကျောင်းတွင်အလယ်တန်းပြဇရာဖြစ်နှစ်နှစ်သုံးနှစ်ခန့်အမှုထမ်းခဲ့ပူပါသေးသည်ထိုစဉ်ကလည်းတင်ကြားမှုနှင့်ပတ်သက်၍အတန်အသင့်နာမည်ရခဲ့သည်သာပင်ဖြစ်ပါသည်ကြွားဝါနေခြင်းဟုမထင်ပါနှင့်ကျွန်တော်ဖို့ဘာမှပင်ပင်ပန်းပန်းကြိုးစားမနေပဲထို့သောအဆင့်လောက်ထိအောင်ရောက်နိုင်ခဲ့သည်မှာအမှန်ဖြစ်ပါသည်ထို့ကြောင့်တော်ယုံတန်ယုံစာတင်ကောင်းသည်ဆိုသောဆရာမျိုးကိုလည်းဩစာတင်ကောင်းတယ်ဆိုပဲအဲ့ဒီလိုအောင်မေးလိုက်ုံမျှတာရှိပါသည်စာတင်ကြမှုနဲ့ပတ်သက်၍ကျွန်တော်ကြောက်ထူးတုန်ပြီးလန့်သွားလောက်အောင်ကြုံရသည်မှာ1963 1964တဝိုက်စီလောက်စီကဖြစ်ပါသည်ဒီတော့ကျွန်တော်ကတက္ကသိုလ်တွင်ဆရာဖြစ်နေလေပြီတက္ကသိုလ်ကျောင်းပိတ်လျင်ကျွန်တော်ဇာတိတောင်တွင်းကြီးမြို့သို့ပြန်သွားလေရှိပါသည်တောင်တွင်းကြီးမြို့သို့ပြန်ရောက်သွားလိုက်ရင်လည်းကျွန်တော်အများဆုံးအချိန်ဖြုံးသောနေရာမှာရွှေရင်တောင်ဘုရားကြီးရင်မြမော်ရှိအမျိုးသားပြတိုက်တွင်ဖြစ်ပါသည်ထိုပြတိုက်ကိုစတင်တည်ထောင်ခဲ့သူများတွင်ကျွန်တော်လည်းအမှုဆောင်တယောက်ဖြစ်တက်ကြွစွာလှုပ်ဆောင်ခဲ့သူဖြစ်သောကြောင့်ရန်ကုန်တက္ကသိုလ်သို့ရောက်နေလင့်ကသာကျွန်တော်ကိုအဝေးရောက်အမှုဆောင်ဖြစ်ထည့်သွင်းထားကြပါသည်ကျွန်တော်ကလည်းရန်ကုန်တွင်လှုပ်ဆောင်ပွဲရှိသည်တို့ကိုလှုပ်ဆောင်ပေးရပါသည်ကျွန်တော်တို့အမှုဆောင်အဖွဲ့မှတက်ကြွစွာလှုပ်ရှားသူများတွင်မိုးထိပ်ကျောင်းကမူလာတန်းပြဆရာဦးညံစိန်တယောက်လည်းပါဝင်ပါသည်မိုးထိပ်ကျောင်းနှင့်ရွှေရင်တောင်ဖျားမှာကက်လျက်ရှိနေသည်ဖြစ်သောကြောင့်ပြတိုက်ဘက်သို့သွားလျင်ဆရာကိုညံစိန်စီသို့ဝင်သွားလေ့ရှိပါသည်ကိုညံစိန်ကမူလကတော့အနုပညာနည်းပြပကြီနည်းပြဆရာဖြစ်ပါသည်ထိုစဉ်ကဘာကြောင့်ရဲ့မသိပကြီနီးပြဆရာများကိုလည်းစာတင်ဆရာလုံးလိုက်သောကြောင့်သူကမူလာတန်းဆရာဖြစ်သူငယ်တန်းကိုတင်ကြားနေရပါသည်ကျွန်တော်ကသူနဲ့ထွေရလေးပါစကားပြောကျင်သောကြောင့်သူခန်းစီသို့လိုက်သွားပါသည်သူတင်ကြားနေသည်ကိုအမတ်မထင်တစ်စိတ်တစ်ဆောင်လှန့်ကြည့်နေမိသည်ဘာစားမှတင်သည်လည်းမဟုတ်ပါတင်မုံမော်တွင်အယုတ်တယုတ်ရေးနေပါသည်ကျွန်တော်မှတ်မိသလောက်အယုတ်ကမတ်တက်ရနေသောလိမ့်ယုံထိုစဉ်ကကာတွန်းစာအုပ်များတွင်တွေ့ရသောဟိုးရွှေလိမ့်မှန်းကျွန်တော်သိလိုက်ပါသည်ကျွန်တော်သာအသိသည်မဟုတ်ပါသူတပည့်လေးတွေကလည်းသိကြပါသည်ဟေးဖိုးရွှေလိမ့်ကွာစသည်ဖြင့်ဩကြပါသည်သူကထိုလိမ့်ယုံဤလက်ထဲသို့ဒုတ်ကောက်တစ်ခုတက်ပေးလိုက်ပြန်သည်ကလေးတွေကဒုတ်ကောက်နဲ့ကွာဩလိုက်ပြန်ပါသည်ပဇက်တွင်စေးလံတက်ပေးလိုက်ပြန်သည်ကလေးတွေကစေးလံနဲ့ဟိတ်သာသည်ဖြင့်អော်လိုက်ကြပြန်ပါသည်ထိုအယုတ်ရိပ်ပြီးမှကိုညာစိန်ကအတန်းနဲ့ရှိကလေးများပဲလှဲ့ပြီးဒီနေ့မှဘိုးရွှေလိတ်ဟာမနဲ့စောစောနားလျှောက်ထွက်လာတယ်ဒီလိုနဲ့လက်မှာဘသူနဲ့တွေ့သလဲဆိုတော့အဲ့ဒီလိုပြောလိုက်ပြီးနေမုံတစ်ဖက်တွင်အယုတ်တယုတ်ကိုရေးနေပြန်ပါသည်ကလေးတွေကလည်းဘသူနဲ့များတွေ့မလဲစောင့်ကြည့်နေကြပြန်ပါသည်စင်စစ်ကလေးတွေသာမဟုတ်ပါကျွန်တော်လည်းစောင့်ကြည့်နေမိပါသည်သူဆွဲနေသောပုံမှာတစတစပုံပေါ်လာပါသည်ကလေးတွေကယုံကလေးတပြောတပါးကြီးអော်လိုက်ကြပြန်ပါသည်ယုံကလည်းဟိုဟာတက်ဒီဟာဆင်လိုက်ရာမျက်မှန်နဲ့အထုတ်ပိုးနဲ့ဖြစ်သွားပြန်ပါသည်သူကတခုခုတက်ဆင်ပေးလိုက်တိုင်းကလေးတွေကလည်းတသောသောနဲ့သဘောကျနေပါသည်သူကဆက်၍
အဲ့ဒီလိုဘဘကြီးရွှေရုံနဲ့တွေ့လိုက်တော့ဖိုးရွှေလေးကဘယ်လိုလဲဘဘကြီးရဲ့ဘယ်ကြွမလို့လဲလို့မေးလိုက်တယ်ရှေ့လျှောက်ပြီးသူဆက်ပြောနေတာတွေကိုတော့ကျွန်တော်လည်းမမှတ်မိတော့ပါအမှန်တိုင်းပြောရရင်ဘာရယ်မဟုတ်သူ့ပသက်ထဲရောက်လာသမျှသူစိတ်ကူးပုတ်သမျှတွေကိုပုံလိုလိုဘာလိုလိုလုတ်ပြီးပြောနေခြင်းပဲဖြစ်ပါသည်ဆရာကိုညာစိန်ကျွန်တော်ကိုမြင်လိုက်တော့သူ့ဘာသာသူသဘောကျသွားရယ်လိုက်ပြီးဒါလီဗျာခမ ्या ကောနားထောင်သွားပါဦးလားတော်ပါပြီဗျာရောင်းစိန်ရင်သာဖះပေါ်လာခဲ့ပါရယ်မောပြောဆိုပြီးထွက်လာခဲ့ပါသည်နောက်တစ်နေ့သူ့စာသင်ခန်းထီရောက်သွားပြန်တော့သည်ထိုနေ့တူအယုတ်တွေရေးပြီးပေါက်တက်ကြရပုံမြင်လိုလိုဘာလိုလိုတွေပြောနေတာကိုပဲတွေ့ရပြန်ပါသည်၃-၄ရက်လောက်ရှိတော့ကျွန်တော်ကမနေနိုင်တော့ပဲခမ ्या ကဘာစာမှအတင်တာလည်းမတွေ့ရပါလားဗျရေမောကမေးလိုက်တော့စာတင်တာကရေးကြည့်တာမှတ်လို့ဗျာဘယ်ချိန်တင်တင်ရတဲ့ကိစ္စရေပြီးပြောပါသည်ပြီးမှတကယ်ပြောတာဗျစာတင်တာကဘယ်ချိန်တင်တင်ဖြစ်တယ်ဒီချိန်မှာကလေးတွေပြောနေမှုလူတယ်ဗျเจ้าကိုကြောက်ဆရာကြီးလို့အောက်မိတ်မသွားဘူးလေအရေးကြီးတယ်ဗျเจ้าနေပြောအောင်လုပ်နေရတာဗျကျွန်တော်စိတ်ထဲတွင်သူပြောတာလဲဟုတ်သားပဲတွေးလိုက်မိပါသည်နောက်တစ်နေ့ရောက်သွားတော့သူလုပ်ပုံကင်ပုံကိုကြည့်ကျင်တာနဲ့ရောင်းကားပြင်မဲ့ပရင်းပေါင်တာထိုင်ကုန်လေးတစ်လုံးချပြီးကြည့်နေမိပါသည်ကျွန်တော်အလန့်ဆုံးကိစ္စကိုထိုနေ့တွင်တွေ့ရပါတော့သည်ခြေသုံးနှန်းကကလေးတယောက်မှာတအီအီနဲ့ငိုးနေပါသည်သူဆွဲနေသောရုပ်တွေကိုလည်းမကြည့်တာတင်ကအပြင်ဘက်သို့သာတကြည်ကြည်လှုပ်ပြီးတအီအီငိုးနေပါသည်ကလေးကြီးရာဒီကိုလှမ်းကြည့်လိုက်တော့အကြီးပင်ရိပ်တွင်ထိုင်နေသောမိန်းမကြီးတယောက်ကိုတွေ့ရပါသည်ကိုညာစိန်ကလည်းထိုကလေးကိုရှိသည်ပင်မအောင်မေသူ့ဘာသာသူအယုတ်တွေကိုရေးလိုက်ပုံပြောလိုက်လုပ်နေပါသည်ကျွန်တော်ကတော့ထိုကလေးကိစ္စကိုကိုညာစိန်ဘာလို့မလဲဆိုဒီကိုစောင့်ကြည့်နေမိပါသည်အတော်လေးကြာတော့ကိုညာစိန်ကပရင်းပေါက်မှအပြင်ကိုလှမ်းကြည့်လိုက်ပြီးဒေါ်အေးသာစိတ်ချလက်ချပြန်သမ်းပါခမ ्या မရှိရင်ခမ ्या မင်းကိုကြုတ်ထိနိုင်ပါလေခမ ्या ရှိနေလို့ကတော့ဒီကောင်တက်တက်လို့အငိုတိတ်မှမဟုတ်တော့ဘူးထို့သူပြောလိုက်ခါမှဟိုအကောင်ကလေးကလည်းအတန်မြင့်ပြီးစီကနေငိုလိုက်ပြန်မာတော့သည်အဖွားဖြစ်သူအတော်ကြီးကလည်းသူမျိုးကိုတန်ရောက်စင်မဖြတ်နိုင်ပဲပေကက်ကက်လုပ်နေပါသည်ထက်တယ်ဗျာကလေးတွေကိုထိန်ရတာကြောက်ကမရောက်ဘူးဒီလိုအဖွားကြီးတွေကိုထိန်ရတာအခက်ပဲညည်းသလိုလိုကျွန်တော်ကိုလှမ်းပြောပါသည်ကဲမပြန်ရင်လည်းနေဗျာဒါပေမဲ့ကလေးမင်မြင်လောက်တဲ့နေရာဟိုဘက်တောင်းကွယ်ပါဖြစ်ဖြစ်သွားနေသမ်းပါကိုညာစိန်အထက်ထပ်ပြောမှအဖွားကြီးလည်းမသွားခြင်းသွားခြင်းတောင်းွယ်လေးသို့ထွက်သွားပါသည်သူ့အဖွားကိုမမြင်လိုက်ရတော့ဟိုချာတိတ်ကလည်းငိုလိုက်ဒီမှာတဒန်းလုံးသူ့ကိုဝိုင်းကြည့်နေကြရအောင်ပင်ဖြစ်သည်ကိုညာစိန်ကတော့သူ့ရုပ်တွေကိုဆက်ပြီးရေးပြန်သည်ကလေးတွေကလည်းခွဲရုပ်ကလေးกว่าကြောင်ရုပ်ကလေးกว่าစသည်ဖြင့်អော်လိုက်ကြပြန်သည်ဟိုချာတိတ်ကတော့သူများတွေစီကနေအော်လိုက်ဘယောင်ကနန်းခဏလောက်အငိုရက်ပြီးအယုတ်ကိုလှမ်းပြီးကြည်လိုက်သည်ပြီးတော့အပြင်လှမ်းကြည်အဖွားကိုရှာပြီးနောက်တအီငိုပြန်မာတော့သည်ကျွန်တော်ကတော့ထိုကလေးနဲ့ကိုညာစိန်ကိုကြည့်ပြီးစိတ်အိုက်လှပါပြီငါဆိုရင်ဘာလို့မလဲလို့တွေးလိုက်ပြန်တော့လဲဘာမှမလုပ်တတ်ပါရိုက်နဲ့ပြစ်လိုက်ရအောင်ကလည်းတကယ်လူမမဲ့ကလေးကိုဒီလိုလှုပ်လို့ဖြစ်နိုင်ပါမလားကိုညာစိန်ကတော့ခက်အေးအေးပါပဲရုပ်တွေရေးလိုက်ပုံမြင်တွေလိုလိုပြောလိုက်ဟိုချာတိတ်ကလည်းငုံမြဲပါပဲအတော်လေးကြာတော့ကိုညာစိန်လည်းစိတ်ကုံလာပုံမျိုးနဲ့ထိုကလေးကိုစိုက်ကြည့်နေပါသည်သို့တော်လည်းသူ့မျက်နှာကပြုံးစီစီပါပဲကိုကောင်ကသူ့ကိုဆရာစိုက်ကြည့်နေမှသိတော့ခဏမျှဆရာကိုပြန်ကြည့်ပြီးအငိုတိတ်သွားပါသည်ပြီးတော့စီကနေခက်ကြဲကြဲကြီးငိုလိုက်ပြန်ပါသည်ကိုညာစိန်ကအတန်းပဲလှဲ့ပြီးကလေးများအားဟဲ့ကောင်လေးမင်းတို့တွေ့တယ်မဟုတ်လားဒီကောင်ကြောင်းရောက်ပြီဆိုကြတဲ့ကငိုတာခုထိမတိတ်ဘူးကွာ
ဒီကောက်မှာအငိုးတွေအများကြီးပါလာတယ်လူတယောက်ထဲငိုးနေလို့ကတော့ကုန်မှာမဟုတ်ဘူးမင်းတို့ပါဝိုင်းပြီးတော့ငိုးပေးလိုက်ကြတယ်ကွာဒါမှသူ့ငိုးတွေမြတ်မြတ်ကုန်မှာရန်တဲ့ကောင်တွေကလည်းသဘောပေါက်မြန်လိုက်တာမပြောပါနဲ့တော့တဏလုံးမျက်စိကိုလက်ဖမိုးနဲ့ပုတ်ပြီးလက်ဤငိုးချင်းရောင်ဆောင်လိုက်ကြသည်မှာကြွက်ကြွက်ညံသွားပါတော့တယ်ကျွန်တော်လည်းအတန်ထွက်အောင်ရဲနေမိပါတယ်ဟိုချာတိတ်ကသူ့ဝေးကကလေးတွေကိုကြည့်ပြီးရောင်တောင်တောင်နဲ့တိတ်သွားတော့ပို၍ပင်ရဲမိပါသည်ကိုညာသိန်းကဟိုးတော်ပြီအငိုးတွေကုန်သွားပြီလက်ထားပြီးអော်လိုက်တော့ကလေးတွေကတဝါဝါရဲမော်ပြီးအငိုးရက်သွားကြပါသည်ဟိုအကောင်ကလည်းခေါင်ကရာအငိုးရက်ပြီးကြီးကြီးကြောင်ကြီးဖြစ်နေပါသည်ကိုညာသိန်းကတော့သူ့ကိုလှဲ့လို့မပင်မကြည့်တော့ပဲသူ့ဘာသာအယုတ်တွေရေးလိုက်ပုံမြင်ပြောလိုက်လုံနေပြန်ပါလေ။ကိုငနဲလေးကလည်းသူပြောနေသည့်ပုံမြင်ကိုနားထောင်သလိုလုံလိုက်။အယုတ်တွေကိုကြည့်လိုက်လုံနေပါသည်။ခဏကြာတော့ဘလို့လုတ်ပြီးသတိရလိုက်ပြန်သည်မသိ။ဤကနေငိုလိုက်ပြန်ပါသည်။ကိုညာစိန်ကဟာအငိုးတွေမကုန်သေးဘူးကွာပြန်သေးတယ်။ကိုညာစိန်ကစကားဆုံးအောင်ပဲမပြောလိုက်ရပါ။တရန်လုံးတပြောတပားကြီးဝိုင်းဝန်းပြီးတော့ငိုချင်းရောင်ဆောင်လိုက်ကြပြန်ပါသည်သူတို့တွေကဒီလိုငိုလိုက်ရခြင်းပင်အရသာတွေ့နေရပုံပေါ်နေပါသည်ကျွန်တော်ကတော့သူတို့ကိုကြည့်ပြီးရဲလို့သာနေရပါတော့သည်ကိုငနဲလေးလည်းမငိုဝွန့်တော့လောက်အောင်ပင်ဖြစ်သွားပါသည်ကိုညာစဲဤစကားနဲ့ဆိုရင်တော့အငိုတွေကုန်သွားပြီပေါ့ကျွန်တော်ဒီအထက်တွင်ပြောပြခဲ့သည့်အတိုင်းတက္ကသိုလ်ကဆရာတယောက်ဖြစ်ပါသည်သို့သောထိုကလေးငယ်ဤပြဿနာကိုကြည့်ပြီးဘောင်းချောက်လိုက်ဒီမှာမပြောတတ်အောင်ပင်ဖြစ်ခဲ့ပါသည်ဒီကလေးကိုငိုတက်အောင်လုပ်ပါမလုပ်နိုင်ရင်မင်းကိုတတ်မယ်အဲ့ဒီလိုဆိုလာရင်ကျွန်တော်သေဖို့သာလင်ရှိပါသည်ဘာမှတတ်နိုင်မီမဟုတ်ပါကြောင်းစင်းလို့ကျွန်တော်နဲ့ကိုညာစိန်ဖျားဘက်ကိုထွက်လာကြတော့ကိုညာစိန်ခမရတော်တယ်ဗျာကိုကောင်ငိုတက်သွားအောင်လုပ်နိုင်တာသိသဘောကြတာပဲရုပ်ဆိုရင်မလုပ်ရမှမသိတာနဲ့ဒုက္ခအကြီးကြီးရောက်နေမှာဒါလိုပဲလေဗျာတင့်တယ်လို့ကြည်တွေ့လိုက်ရတာပဲသူကတော့ဒီလိုပဲခပ်ပေါ်ပေါ်ပြောပါသည်တကယ်ဆိုတော့ကျွန်တော်အဖို့ခပ်ပေါ်ပေါ်ကိစ္စလုံးဝမဟုတ်ပါရောက်เสียအေယာမကိစ္စကြီးဖြစ်နေတာအမှန်ပါပဲကျွန်တော်အဖို့လူငယ်တန်းတင်ကြမှုကိုစိတ်ဝင်စားနေပါပြီဒသိမ့်သိမ့်တွေးပြီးလက်နေသလောက်ထင်ကြီးနေမိပါပြီ နောက်တနေ့ကျွန်တော်ရောက်သွားတော့ကိုချာတိတ်ကိုသတိထားပြီးကြီးလိုက်မိပါသည်ငိုတော့ငိုထားဟန်တူပါသည်သူ့အဖွားကိုတော့မတွေ့ရပါ꽌ရတောင်းတနေရာတွင်တစိုးရင်ရင်စောင့်နေလေဦးမိထင်ပါသည်ကိုညာစိဤသင်္ကန်းသာကတော့တဆင့်တက်သွားပါပြီသူ့အမူအရာကမြူးမြူးရွှေရွှင်ပေါ်ပေါ်ရွေရွေပြောစရာကြီးအတန်ကလည်းကြီးကြီးချိုချိုကဲဒီနေ့တော့မင်းတို့ကိုဇီးဇီးကြွေးမယ်ဇီးဇီးစားကြမလားဟေ့စားမယ်တုတ်ကြီးအော်ပြီးဖြေလိုက်တော့အတန်ဇီးဇီးစားရင်လည်းလူလက်ညှိုးထောင်တရန်လုံးလက်ညှိုးထောင်ကြပါသည်ဟိုချာတိတ်ကိုသတိထားပြီးကြည့်လိုက်တော့သူများလူလက်မထောင်ပါကိုကိုရှေ့ခက်ကိုင်းကိုင်းညှို့ပြီးပဇာဟောင်းလုံးနဲ့ကိုညာစိတ်ကိုမော့ကြည့်နေပါလေ။ဒီစီးတကယ်ကျွေးမာလားဟုစဉ်းစားနေပုံရပါလေ။သူသာမဟုတ်ပါ။ကျွန်တော်လဲကိုညာစိတ်ကိုဘာတွေကြံဖတ်လို့အုံးမလဲလို့တွေးနေမိပါလေ။ဘလို့မှမှန်းလို့မရရုံအမှန်ပါ။ကိုညာစိတ်အလုဆပါပြီ။သင်မုံပေါ်မှာလိမ္မော်သီးလောက်ဝါလုံးတစ်ခုကိုဝိုင်းဆက်နေအောင်ရေးလိုက်ပါလေ။ထိုဝါလုံးပေါ်တွင်အညာလေးတစ်ချက်တက်လိုက်ပါလေ။ကဲဟောဒီမှာဒီစီတလုံးဘယ်သူအရင်စားမလဲကျွန်တော်စားမယ်ကျွန်တော်စားမယ်ဟူသောအတန်များညံသွားပါသည်ဟုတ်ပြီမင်းကအငယ်ဆုံးမို့မင်းကိုအရင်ကျွေးမယ်ရော့စားသန်းခုပြောပြီးသင်မုံမော်ကဒီစီရုပ်ကိုလက်နဲ့ယူချင်အောင်ဆောင်၍ခန့်ငယ်ငယ်ကလေးတစ်ယောက်ကိုလှမ့်ပစ်ပေးလိုက်ပါသည်ထိုကလေးကဒီစီကိုဖမ်းယူလေဟန်ဆောင်၍ဗဇက်ထဲထည့်လိုက်ဟန်ဆောင်ပြီးညွန်ညွန်နဲ့စားခြင်းအောင်ဆောင်ပါသည်တရန်လုံးကဝါဝါရေကြပါသည်ကျွန်တော်လဲစားအောင်မယ်
ညီမကိုလည်းပေးပါဦးစတဲ့အလူရဲ့တောင်းဆိုတန်တွေဟာစူးနေပါသည်ကိုညာစိန်ကဒီသီးတွေကိုရေးလိုက်ပြစ်ပေးလိုက်တမောမောနဲ့စားလိုက်ကြနဲ့တကယ်ပြောစရာကြီးပါပဲချိုးရလားဟေ့ချိုးပါလေဆရာဂိုင်းဟိုအကောင်လဲအငိုးတွေကုန်သွားပြီမင်းလဲတလုံးစားလိုက်အောင်ကိုညာစိန်ကဒီသီးတလုံးကိုကောက်ရေးလိုက်ပြီကိုချတိတ်ကိုလှမ်းပြစ်ပေးလိုက်အောင်ပြုလိုက်ပါသည်ချတိတ်ကရောင်းတောင်ဖြစ်နေသေး၍ဘာမှမလုပ်ပါသူကမစားချင်သေးဘူးတဲ့မင်းကယူစားလိုက်စမ်းကွာအဲ့ဒီလိုဘေးကကလေးတယောက်ကိုပြောလိုက်တော့ထိုကလေးကလည်းအလွယ်တကူပင်ကောက်စားခြင်းအောင်ဆောင်လိုက်ပါသည်လေမုံမော်တွင်လည်းဒီသီးတွေပြည့်နေပါပြီလေမုံကိုဖျက်လိုက်ပါသည်ဒီဒီအစ်စ်တလုံးကိုရေးလိုက်ပါလိဝိုင်းဝိုင်းဆက်ဆက်မဟုတ်ပါဘဲဥပုံလိုလိုရှည်မြောမြောဖြစ်ပါသည်ဒီစည်းစည်းကမဝိုင်းဘူးအချင်းမျိုးกว่าညော့စားကြည့်သမ်းမချင်းဘူးလားကလေးတယောက်ကိုလှမ်းပေးလိုက်တော့စားခြင်းအောင်ဆောင်ရှုံ့မဲ့ပြီးမှရှင်းတယ်ဆရာဆိုတော့အားလုံးကသဘောကျပြီးရေကြပါသည်ဤသို့ဒီစည်းပိမ့်ပိမ့်တွေရှုံ့ရှုံ့တွေရှည်ရှည်တွေရေးပြီးပြစ်ပေးလိုက်ရင်ကလေးတွေကရှင်းနေစရာဟုပြောကြပါသည်ဝိုင်းဝိုင်းဆက်ဆက်ဇီးဇီးကိုရေးပေးလိုက်ရင်ချိုတယ်ဟုပြောကြပါသည်ကလေးတွေဇီးဇီးစားတန်းကစားရသည်ကိုပြောနေရသည်မှာတော့အမှန်ဖြစ်ပါသည်ကျွန်တော်တို့နှစ်ယောက်ပြလိုက်ရှိရာဘက်ကိုထွက်လာကြတော့ဟိုချတဲ့ဒီနေ့တော့ငိုတော့ဘူးဗျာသူ့အဖွားကိုမမြင်လိုက်ရလို့ပေါ့ဗျာအင်းကလူကြီးတယောက်ယောက်ပါလာရင်အဲ့ဒီလိုပဲငိုးနေတတ်ကြတာဗျလူကြီးတွေမှပါရင်တော့ခဏပါပဲကလေးတွေပဲဗျာခဏရှိတော့သူတို့ကလေးချင်းကစားကြလူများကစားတာကိုကြည့်ကြနေပဲမိမိပြောင်ပြောင်ဖြစ်သွားတာပဲခက်နေတာကလူကြီးတွေဗျအထူးသဖြင့်အဖွားတွေကအဆိုးဆုံးပဲရာဖြစ်တော့သခွားမြေဖြစ်တော့အဖွားဆိုသလိုပေါ့ဗျာအဖွားကြီးတွေဆိုတော့မြေကိုဖြတ်ဖို့ကလွယ်လို့တခြားအလုပ်ကလည်းမေမေရရမရှိတော့ဘူးမို့လားဆရာကိုဘာမှလာပြီးဆရာမလုပ်တာဩသာမပေးတာတော်သေးတာပေါ့ဗျအမေဒါမျိုးကလည်းတခါတလေရှိသေးတယ်ဗျသူတို့ကလေးသူတို့မျိုးကိုရှေ့တန်းဆရာနဲ့နီးနီးထားခြင်းရတာတွေပေါ့ကလေးတွေမှာရံမောင်းကတူတာမဟုတ်ဘူးဗျဒီတော့ကျုပ်ကအရနိုင်တဲ့ကလေးတွေကိုရှေ့ကနည်းနည်းမျက်နှာတွေကိုနောက်ကအတန်းကိုကြည့်လိုက်ရင်ဘာတလားစီထားသလိုဖြစ်နေနေကြတာအဲ့ဒါသူတို့ကလေးတွေကိုရှေ့ထားပေးပါဘာညာနဲ့လာပြီးပြောတတ်ကြတယ်ခင်ဗျားတို့ကလေးတွေကိုလည်းသင်ပေးမှပါမတက်မှမစိုးရိမ်မှနဲ့လို့ပြောယူရတယ်တကယ်တမ်းမှာလူကြီးတွေကအကဲပါဆုံးပေါ့ဗျာကိုယ့်ဘက်ထက်တန်းနေရောက်တော့လဲဘာမှခရုဆိုင်မနေကြတော့ဗျာမူးဤစရာလဲကောင်းတာဒီတော့တကယ်တမ်းကမိဘနဲ့ပြဿနာအကျုံအဆုံးပေါ့ဗျာသူတို့သားသမီးကိုရိုက်တာပြူတာနဲ့ပတ်သက်လို့လဲပြဿနာကြုံရမယ်ထင်တယ်။အဲတခါတလေကြုံရတာပေါ့ဗျာ။နေတော့နေပါလေ။ဒီညမှာတော့ကင်တွေတဲ့ဆရာဆရာမအပေါ်မှာလဲမူတည်တတ်ပါလေ။တနည်းအားဖြင့်ခမည်းလူထွန်ချွေကြီးသူသားကိုကြောင်းလာအပ်သွားပါပါကော။သူပြောသွားလိုက်ပုံကတော့ရုပ်မှာရည်တောင်ရည်ရသေးတယ်။တငယ်ချင်းရေးတဲ့။ကင်တငယ်ချင်းရေးငါသားကိုတော့မင်းစီအခဲ့ပြီလိမ္မာအောင်သာကြည့်တွေ့ပြီတော့ကွာမတော်တဆသေးသွားရင်တော့အလွမ်းမြေကြည့်ရအောင်ဘယ်လေးတော့ပြန်ပို့လိုက်ပါကွာတဲ့ကျွန်တော်ကရယ်မိလိုက်ပါလေမူလာရန်အထူးသဖြင့်ငငယ်တန်းတင်ရတော့ဆရာဆရာမတို့ဤဘဝကိုကျွန်တော်အလွန်စိတ်ဝင်စားနေမိပါသည်နောက်တစ်နေ့ကျွန်တော်ရောက်သွားသောအခါသင်္ကန်းသာနောက်တစ်ဆင့်တက်သွားသည်ကိုတွေ့ရပြန်ပါသည်ဒီနေ့တော့မင်းတို့ကဇီးဇီးရောက်ညငါကဝယ်မယ်ဇီးဇီးငါလုံးကိုတတ်မှတ်ပေးမယ်ဒါပေမဲ့ဇီးဇီးချင်းတွေကိုမဝယ်ဘူးဝါလုံးကိုဝိုင်းဝိုင်းရေးတတ်အောင်လေ့ကျင့်နေပြီဖြစ်ကြောင်းကျွန်တော်သဘောပေါက်လိုက်ပါပြီနောက်ပြီးဟော်ဒီဟော်ဒီလိုရေးတဲ့ဇီးဇီးကိုမဝယ်ဘူးအဲ့ဒီဇီးဇီးမျိုးတွေကအပုတ်တွေသူကသင်္ဘုံပေါ်တွင်လက်ဝဲကြီးရေးပြလိုက်ပါပြီထို့မှမကသေးပါဒီလိုရေးရမယ်အဲ့ဒီလိုကလေးတွေကိုကြောခိုင်းပြီးတော့လက်ကူလက်ရရစ်ပြီးအထက်ထက်ဝှေ့ပြပါသည်ဘယ်လိုရေးမလဲဒီလိုရေးမယ်
ဘယ်လိုဘယ်လိုရေးမလဲဒီလိုဒီလိုရေးမယ်ဒီလိုဒီလိုရေးမယ်ကလေးတွေကလည်းသူတို့လက်ကိုလက်ရရစ်ဝှေ့ရမ်းပြီးអော်ကြပါသည်ဘယ်လိုရေးရင်ဈီးဈီးအပုတ်လဲဒီလိုဒီလိုရေးရင်ဈီးဈီးအပုတ်လက်တွေကိုလက်ဝဲရစ်ဝှေ့ပြကြပါသည်လက်ရရစ်ရေးခြင်းကိုအချိန်ချင်းဝှေ့ရမ်းလေ့ကျင့်စေပြီးနောက်ဒီဒီတွေရေးကြရန်ခိုင်းလိုက်ကြပါသည်ကလေးတွေကလည်းသူတို့သင်္ဘုံကလေးများတွင်အားကျိုးမှန်တက်ရေးနေကြပါသည်ဘွာလုံးကိုလက်ရည်ရေးကြအောင်လေ့ကျင့်ပေးလိုက်သည်မှန်တော်လဲတကယ်လက်တွေအဖြစ်ရေးသည်မရေးသည်ကိုဆရာကိုညာစိန်လိုက်ပြီးစစ်နေနိုင်သည်မဟုတ်သောကြောင့်ဘလို့များသိနိုင်မှမလဲဟုကျွန်တော်စိတ်တွင်တွေးနေမိပါသည်ဟောဒီပဲဆရာသူကဒီဒီကိုဟော်ဒီလိုဟော်ဒီလိုကြီးရေးနေတာသူစည်းစည်းကအပုတ်ကြီးဆရာကလေးတယောက်ဟာလက်ကိုလက်ဝဲရွှေ့ပြပြီးလှန့်တိုင်လိုက်ပါလိအတိုင်ခံရသောကလေးကချက်ချင်းဖြတ်ပစ်ပြီးဒီလိုဒီလိုရေးတယ်ဆရာဟုလက်ရရွှေ့ရမ်းပြီးပြလိုက်ပါလိဒီလိုတော့လေသူ့ဟာသူပြဿနာရှင်းသွားတာပဲဟုအောင်းမိလိုက်ပါလိဒီဒီငါးလုံးစီရေးပြီးတော့တယောက်စီလာပြီးပြကြပါလိကိုညာစိန်ကဒီဒီတွေကိုကြည့်ပြီးဟိုအလုံးကပိန်နေဒီအလုံးကမဝိုင်းဘူးနောက်ကဒီလောက်ချင်ရင်မဝယ်ဘူးဒီတစ်ခါတော့ဝယ်လိုက်မယ်စသဖြင့်ပြောပြီးမြေမြူနဲ့အမှတ်ချက်ပေးလိုက်ပါလိကလေးတွေကဝမ်းသာအားရပြန်သွားကြပါလိအငိုတန်သောခြာတိတ်ကလည်းဒီဒီငါးလုံးရေးပြီးရောက်လာပါလိကိုညာစိန်ကသူ့တင်မုန်းကိုယူကြည့်လိုက်ပြီးအမေဒီကောင်ကလူကငိုပေမဲ့ဒီဒီကတော့အချိုသားပဲဘယ်ဆိုလို့လဲကွာအဲ့ဒီလိုချီမွန်ပြီးအမှတ်ပေးလိုက်ပါလိဟိုချာတိတ်ဝမ်းမြောက်ဝမ်းသာပြန်ပြေးသွားပါလိကလေးအလုံးမှာလဲသူ့ထက်ငါအလူရဲ့ဒီဒီလာရောက်နေကြပါလိဟိုချာတိတ်ကအကြခဏလာပြီးပြနေပြီဖြစ်သောကြောင့်အမေဒီကောင်စည်းပင်ကတဲသီးလိုက်ပါလားဟာချိုလဲချိုရဟေးချာတိတ်ရောင်းပြောသွားပါလိကျွန်တော်လည်းကိုညာစိန်နဲ့တပည့်များဤဒီဒီရောင်းဝယ်ကြီးကိုကြည်ရင်ပြောနေမိပါသည်တို့နဲ့ရောင်းစင်ခေါလောင်ထိုးလိုက်တော့ရောင်းသားတွေကိုလွယ်အိတ်ပစ္စည်းစသည်တို့ကိုကိုစီကုံကသိမ့်ယူကြပါသည်သိမ့်ဒီခါတွင်မှသတိထားကြည့်လိုက်တော့ရောင်းကံပင်နန်းရန်တသားတန်းတွင်တန်ကျုံတွေရိုက်ထားပြီးထီအုတ်ထုတ်စသည်တို့ကိုစနစ်တကျချိတ်ထားကြရာကြောင့်ကိုတွေ့လိုက်ရပါသည်တို့တို့သောပစ္စည်းများကိုသူတို့တွေယူကြပြီးနောက်အားလုံးမတ်တက်ရနေကြရပါသည်စာအုပ်ပါပြီလားကိုညာစိန်ကအော်မေးလိုက်ပါသည်ပါပါပြီကလေးတွေကအော်ပြီးစာအုပ်ကိုမြောက်ပြရပါသည်သူတို့အတိုင်ဖောက်အော်ပုံမှာရိုးရိုးအတန်မျိုးမဟုတ်ပါတန်ကြတိုင်းတလိုလိုခက်စင်စင်ပါပေတံပါပြီလားပါပါပြီ။ရောင်းသားတို့တွင်ပါမည်ပစ္စည်းကိုတခုစီအော်ပြီးရေးပါလိ။အားလုံးမေးပြီးမှအငယ်ဆုံးကလေးများတည်းမှစ၍ဒဏ္ဍစီဓာတ်စီပြီးထွက်ရပါလိ။ခမရအလုပ်ကလည်းဗျာပြီးပဲမပြီးနိုင်ဘူး။တဲရှုပ်ကိုဗျာ။ဒီလိုပဲကိုလူကြီးခမရတို့လူကိုလိတ်ကျောင်းသားကြီးတွေကိုတင်ရတာမဟုတ်ဘူး။ကလေးတွေဆိုတော့ကျောင်းဆင်းရင်အိမ်ပြောင်းရင်တော့နဲ့ဟွာကျန်ဒီဟာမေ့နဲ့အုတ်ထုတ်ပြောက်ထိပြောက်ဖြစ်ရင်မိဘတွေကဆရာဒီကိုလားတိုင်ကြတော့တာဗျဆရာထိမ့်သိညံ့ရရောက်တာပေါ့ဗျာသူကပြောရင်းဆိုရင်ခုံလေးအောက်ကိုငုံကြည့်ပြီးဟိုဟာရှာတယ်လို့လို့ဒီဟာရှာတယ်လို့လို့လုံနေပြန်တော့ကြောင်းဘာရှာနေတာလဲဗျဘာဒီများကြံခဲ့သေးလဲလို့ရှာရတာပေါ့ဗျာခုနကကြုတ်အော်တဲ့စည်ရင်ထဲမှာမပါတဲ့ဂျင်းတို့ဂေါ်လီတို့ဘာတို့ညာတို့ဆိုတာတွေပေါ့ဗျာရန်နေရခဲ့ရင်တိမ့်ထားပြီးတော့ပြန်ပေးရတာပေါ့ဗျာကလေးတွေကိုဗျအမိုက်ကလေးတွေဘာဟာတိတက်ကြတာမှလို့ခမရခန်းထဲကနန်းရံတစ်တန်းတန်းမှာတန်ညုံလေးတွေစီပြီးတော့ရိုက်ထားတာကိုတွေ့တယ်အေးဗျာထီးတွေအုတ်ထုတ်တွေလွယ်အိတ်တွေစာရေးစပွဲပေါ်မှာရှိနေရှုပ်လွန်းလို့အဲ့ဒီလိုတန်ညုံဘိုးတွေဘာတွေကြတော့ကျောင်းကထုတ်ပေးတာလားဘယ်ပေးလိမ့်မလဲဗျာအပြင်ခမားကအိတ်ဆိုင်ပေါ့ဆိုက်ရပါဘူးညောင်းသားအမိဘတွေကတန်တိုင်းနေရှိနေတာပဲ
ကျောင်းကနေမှာသုံးညလို့ဆိုပြီးနိုင်လာခဲ့တာပဲကျွန်တော်တို့နှစ်ယောက်စလုံးရဲလိုက်မိကြပါသည်ဒီစီကတော့ဘွာလုံးအတွက်လှုပ်လိုက်တာပေါ့နော်ဒါပေါ့ဗျာဒီစီကမှအညာတက်နေရသေးတယ်ဘွာလုံးဆိုတော့ဘာမှတောင်လှုပ်ဖို့မလိုတော့ဘူးပေါ့ဘွာလုံးရေးကြရအောင်ဆိုရင်ကလေးတွေကဘယ်ပြောတော့မှလဲဒီစီရောင်းကြရအောင်ဆိုတော့ခင်ဗျားမြင်တဲ့အတိုင်းပဲလက်မလဲအောင်အမှတ်ပေးနေရတာပဲမဟုတ်လားသူတို့လည်းပြောသူတို့ပြောတော့ကြုံလည်းပြောတာပေါ့ဗျာသူကပြောရင်ရဲလိုက်ပါသည်ထို့နောက်ဆယ်ရက်လောက်မှာဝါလုံးတွေကြီးအေးခိုင်းနေပါသည်ခမရဝါလုံးသင်္ကန်းသာလည်းကြာလာကြီးလားဗျပြီးပဲမပြီးနိုင်တော့ဘူးမြမအခရာရေးတာမှာဝါလုံးကအခြေခံပဲဗျဝါလုံးကိုလက်မသေးရင်လက်ရည်ဘယ်တော့မှမလာဘူးလက်ရည်လာဖို့ကတငယ်တန်းမှာကျင့်ရတာဗျပထမတန်းတို့ဒုတိယတန်းတို့ရောက်သွားရင်လက်ရေးလာခြင်းမို့အချိန်မရတော့ဘူးပြုတ်တန်းကတက်သွားတဲ့ကလေးတွေမှာလက်ရေးမလာတာတယောက်မှမရှိဘူးကျောင်းသားတယောက်လက်ရေးမလာတာကိုတွေ့ရင်တော့ခက်ပြင်းပြင်းခက်ပြင်းပြင်းတငယ်တန်းဆရာနဲ့ကြုံခဲ့ရလို့သာအောင်းမေးပြီတော့သူကအဲ့ဒီလူအထက်တန်းဆရာတွေကအထင်သေးတာကိုမခံနိုင်ဘူးဗျာကျွန်တော်စိတ်ထဲတွင်လက်ရေးအလွန်ညံ့လာတော့တက္ကသိုလ်ကကျောင်းသားများကိုတွားပြီးတရိယာလိုက်မိပါသည်သူတို့ဒီလေကံမကောင်းအကြောင်းမလာ၍ကိုညာစိန်ပြောသလိုခက်ပြင်းပြင်းခက်ပြင်းပြင်းဆရာဆရာမမျိုးနဲ့ငွေတန်းတွင်ကြုံခဲ့ရလိမ့်မည်ဟုထင်မိပါသည်ကျွန်တော်ဤငယ်ဆရာဆရာဦးစံရွှေကြောင့်ကျွန်တော်လည်းရေအတန်အသင့်ကောင်းခဲ့သည်ကိုတွေ့၍ကွယ်လွန်သူဆရာကိုတရိယာကျေးဇူးတင်လိုက်မိပါသည်ကိုညာစိန်ကဆက်၍အဲ့ဒီထက်ပိုပြီးတော့ဂယုဆက်ရတာကအစွဲအငင်းများအဲ့ဒါတွေရရင်တော့ပို့ပြီးတော့ဂယုဆက်ရတယ်။ရရည်ကိုအပေါ်ကဆွဲတာတွေ၊သဝေထိုးကိုအပေါ်ကဆွဲတာတွေ။အိုကူမိုတို့လိုစလုံးပေါင်းတွေမှာလုံးကြီးတင်ကိုအရင်စပြီးရေးကြတာမျိုးတွေလိုအမှားတွေပေါ့ဗျာ။သေးသေးချာချာဖြည်းဖြည်းသေးသေးရေးရင်တော့မသိတာလာဘူးပေါ့။လက်ရည်ကိုတော့ပြီးတော့များများရေးလိုက်ပြီးဆိုရင်တော့အစွဲငင်စနစ်မကျတဲ့လက်ရည်ကအလွန်ဖက်ရခက်သွားတယ်ဗျာ။ကလေးငယ်ဤတသက်တာအတွက်ကိုအခြေခံပနဲ့ရိုက်လိုက်ရသောတငယ်တန်းဆရာဤဘဝနှင့်တာဝန်ကိုအလွန်ယုံကြည်မိလာသည်အချို့သောတိုင်းပြည်ပညာရေးစနစ်များတွင်တငယ်တန်းတင်သောဆရာကိုသီးသန့်အယီချင်းရှိသည်လျက်လသာမြင့်မြင့်ပေးထားကြသည်ဟုသောအချက်ကိုသဘောပေါက်လာမိပါသည်ကျွန်တော်မိတ်ဆွေသဗ္ဗညက်ဆရာကိုသိမ့်မောင်ကြီးပြောဘူးသောစကားကိုလည်းတွားပြီးသတိရလိုက်မိပါသည်ကလေးကောင်ဆိုတော့ငယ်တာကြောင့်သဗ္ဗညက္ခကိုတဝက်ပေးရရင်တောင်းများသေးတယ်လို့ထင်ကြတတ်သေးတယ်ဗျာ။ဓာပြတ်သွားမှကြောက်ရတာကတစ်မျိုး၊ငိုတာကတစ်မျိုး၊ယုံတာကတစ်မျိုး။အင်းကိုညာစိန်တို့ကိုသိမ့်မောင်ကြီးတို့လုပ်ငန်းကြီးကခက်စင်စင်ပါလားဟုအောင်းမေးမိသည်။ဤသို့လည်းဝါလုံးသင်္ကန်းသာပြီးတော့နောက်တစ်ဆက်တက်လိုက်ပြန်ပါသည်။သင်မုံမော်တွင်ကာကြီးခါခွေးကငယ်ကာကြီးငါဟုသောအခေယငါလုံးကိုရေးလိုက်ပါသည်ပြီးမှရံလုံးကိုမတ်တက်ရက်ခိုင်းလိုက်ပါသည်မင်းနာမည်ဘယ်သူလဲမောင်ကျော်မြင့်မာခမရလက်ပိုက်ပြီးဖြေပါသည်မင်းနာမည်ကရောမောင်ထုံးစိန်မာခမရညီနာမည်ကဘယ်သူလဲကျော့ရင်ဝင်းမာရှင်အမေတဲကောင်းတဲ့နာမည်ပါလားကဲကဲညီနာမည်ကရောဒီကြီးဝင်းမာရှင်ဟဲ့ငါတပည့်တွေနာမည်ကောင်းလာကြီးလားညီနာမည်ကရောနီနီအေးပါရှင်ဤသို့လည်းကျောင်းသားအတော်များများကိုနာမည်လျှောက်ပြီးမေးပါသည်ပြီးမှဂိုင်းကြီးသားမင်းတို့အားလုံးမှာနာမည်တွေရှိကြတယ်နာမည်မရှိတဲ့လူများရှိသလားဟဲ့မရှိပါဘူးခင်ဗျာအေးမင်းတို့အားလုံးမှာနာမည်ရှိကြတယ်လို့သူတို့မှလည်းနာမည်ရှိတယ်။သင်မုံမော်ရှိကာကြီးခါခွေးအခေယများစီကိုလက်ညှိုးထိုးပြီးပြောလိုက်ပါသည်။ညီနာမည်ကဘယ်သူလဲ?ဖြူနှင်းဝေပါဆရာ။အေးသူ့နာမည်ကကာကြီးတဲ့မှတ်ထား။ရလား?ဘယ်သူလဲ?ကာကြီးပါဆရာ။ညီနာမည်ကဘယ်သူလဲ?တန်နာပြုံးပါဆရာ။အေးသူ့နာမည်ကခါခွေးတဲ့မှတ်ထား။ရလားဤသူအဖျင်က
ကာကြီးခါဝင်းများကိုမိတ်ဆက်တင် जा ပေးသွားပါသည်။မကြမီမှာပင်သူတို့အားလုံးအခေယာများကိုမှတ်မိသွားကြသည်ကိုတွေ့ရပါသည်။ကျွန်တော်တို့တက္ကသိုလ်ဆရာများအဖို့မိမိသက်ဆိုင်ရာဘာသာရပ်များတွင်တို့တဲ့မြင်မအောင်ရှာဖွေဖတ်ရှုကြရပါသည်။ရည်စီစဉ်းစားကြသည်မှာမှန်ပါသည်။သို့သောတပည့်များအားဘယ်ပုံပဲနည်းသင်ကြားပို့ချရမည်ဆိုသည့်ကိစ္စအတွက်ကိုတော့မူလာရန်တငယ်ရန်သင်ကြားသူဆရာဆရာမများလောက်ရန်စီအထုတ်ရသည်ဟုမထင်မိပါ။တက္ကသိုလ်ကျောင်းများပြန်ဖွဲ့မည်ဖြစ်သောကြောင့်ကျွန်တော်ရန်ကုန်သို့ပြန်လာခဲ့ပါသည်။နောက်တစ်ကြိမ်သတင်းကျွတ်ကျောင်းဘေးရတွင်တောင်တင်းကြီးသို့ပြန်ရောက်သွားပါသည်။ယခင်ကအတိုင်းပုညာစေဤတငယ်ရန်သို့လည်းရောက်သွားပြန်ပါသည်။ကလေးတွေကစာရီအတော်လေးဖတ်နိုင်နေကြပါပြီ။ကျောင်းစင်းကနေရောက်တော့ကလေးတွေတံပေါက်ကဗျာရွတ်ဆိုကြပါသည်။ထိုတံပေါက်တွေအကုန်လုံးကိုကျွန်တော်မမှတ်မိတော့ပါ။ဆိုလိုရင်အတိတ်ပဲချုပ်ပြီးတော့သတိရနေပါသေးသည်။အိယာဝင်ခြေဆေးရမီဘုရားကတော့မိဘကတော့ဆိုတာတွေလည်းပါပါသည်။ထိုသောလိမ္မာရေးချရှိသည်မိကိစ္စများအပြင်ကျွန်တော်မှတ်မိသလောက်အလူပေးကြောင်းထမင်းရောင်တောင်းကြီးကိုသာကံပြစ်ပါဆိုတာလဲဘာနေပါမည်သကလုံးကတော့တိတိကျကျမှန်ညင်မှမှန်ပါမည်ကလေးများမှာတံပေါက်ကိုဆိုကြရာတွင်ဇက်ကဆိုယုံတာမဟုတ်ဘိုးဟံအမူရာကလည်းလှုပ်ပြီးဆိုကြရပါသည်ထိုတံပေါက်ကိုဆိုကြရာတွင်တောင်းကြီးကိုသာကံပြစ်ပါဆိုရ၌ခြေတော့နဲ့အားရပါရတင်းကျုံပြီးကံလိုက်သည့်အမူရာကိုလည်းလှုပ်ကြရပါသည်ကျွန်တော်ကဘာကိုဆိုလိုကြောင်းရုတ်တရက်နားမလည်နိုင်ပါထို့ကြောင့်ကြောင်းစင်ပြီးနှစ်ယောက်သားပြားလိုက်ဘက်ကိုထွက်လာကြတော့နေပါဦးကိုညာစေရဟိုတောင်းကြီးကိုသာကံပြစ်ပါဆိုတာကဘာလုပ်တာလဲဗျပြုတ်ဖြင့်ဘာမှကိုမသိလိုက်ဘူးကိုညာစိန်ကရဲလိုက်ပြီးတက်တက်အမြင်ကန်လုံးလို့ပါဗျာဒီလိုဗျကျွန်တော်တို့စီမှာကအချို့လူတွေကအလှလို့ရင်လှုပ်ပေါ့ဗျာဘာလို့အလှငွေခံရတာလဲသားသမီးကိုမရှိမဲ့ရှင်းမဲ့ရှင်ပြရတာဆိုရင်တော့အများကသနာသဖြင့်ဝိုင်းဝန်းကြတာရှိရင်တော့ရှိမှာပေါ့ခုတော့အလှကြီးကိုအေယာမခန်းခန်းနာနာလှုပ်ပြီးတော့အကူငွေခံတာကတော့ထမင်းရောင်းတာနဲ့ဘာအထူးလဲအဲ့ဒါတွေအမြင်ကလုံးလို့ထဲ့ပြီးရေးလိုက်တာပဲခင်ဗျားတို့လူကဗျာနားလည်တဲ့လူတော့မဟုတ်ဘူးကျုပ်ကတော့ယာဝနာဝကိုရုတ်ခဲတာတွေနဲ့မှန့်ပြီးတော့ဆက်လိုက်တာပဲမှန်လားမလားတော့မသိဘူးခြေတော်နဲ့ကန္နာကိုထည့်ပြီးရေးလိုက်တာကတော့ကလေးဆိုတာအားရပါရလှုပ်ရှားပြီးတော့ရွရဆိုရတာကိုပိုကြိုက်တယ်ဗျဒါကြောင့်ကျုပ်ကစွတ်ပြီးတော့ထည့်လိုက်တာကိုညာစိန်ကပြောပြီးအားရပါရရဲနေပါလေနေပါဦးဗျခင်ဗျားအဲ့ဒါတွေရေးတော့ကလေးတွေကဘာနားလဲမလဲဗျအေးလေဗျကျုပ်ကလည်းကလေးတွေကိုနားလဲသိခြင်းလို့မှမဟုတ်ပဲလောဘကြီးသူတွေကိုအမြင်ကက်လို့ရေးတာခမားပြောတာတွေကြုတ်မရှင်းဘူးညာလောဘကြီးတဲ့လူတွေကိုအမြင်ကက်တာနဲ့ကလေးတွေကိုနားမလဲပါမလဲဘာကြောင့်သင်ပေးနေတာလဲအဲ့ဒါကိုပြောတာပါကလေးတွေကြီးလာရင်ဒါမျိုးမလုပ်ရအောင်လို့ဆိုလိုတာလားကလေးတွေကြီးလာတာကနောက်ပိုင်းပေါ့ဗျာလောဘကြီးတဲ့လူတွေကိုအမြင်ကက်တာကလောလောဆယ်ပဲဗျာဒီလိုကောင်းတဲ့ရကလေးဆိုတာမျိုးကသူတို့ရနေတဲ့စာတို့ကဗျာတို့ကို၎င်းနေရင်အော်ဟစ်နေတတ်တာကလေးတွေဆိုတာကိုခဏခဏကြားရရင်လောဘကြီးသူတွေလည်းဒါမျိုးလောက်ကမှနည်းနည်းတော့ရှက်လာကြမှာပေါ့ဗျာအဲအရှက်ဆိုလို့တစ်စက်မှမရှိတဲ့လောဘကြီးသူတွေအတွက်တော့လည်းမတတ်နိုင်ဘူးပေါ့ဗျာကိုညာစိန်ကပြောနေရင်ပင်အားရပါရရေလိုက်ပြန်ပါသည်ကလေးတွေကိုစာသင်နေရင်လောဘကြီးသူတွေကိုဆုံးမသွန်သွင်းနေသောငငယ်တန်းဆရာကိုညာစိန်ကိုတန်တော်ကြည်နေမိပါသည်ကျွန်တော်တို့လိုဘဝကြီးတစ်ခွဲသားနဲ့ထင်တလုံးလုံနေကြသောတက္ကသိုလ်ဆရာတို့သည်ကိုညာစိန်တို့လိုငငယ်တန်းဆရာလောက်မှပြည်သူအများကိုအကျိုးပြုနိုင်မှာဤလောဟုတန်လျာဖြစ်လာပါသည်စာဖတ်သူစဉ်းစားကြည့်နေခြင်းပါသည်တက္ကသိုလ်ကျောင်းသားများနဲ့တကယ်တမ်းကြောင်းသားဘယ်သူကပို့ပြီးညားပါတယ်လဲတက္ကသိုလ်ကျောင်းသားဆိုသည်ကလက်တဆုပ်စာများလောက်သာဟုပြောရပါမည်တကယ်တမ်းဆိုသည်ကတော့ကျုံအောင်ကြားလေးတွေထိအောင်
ရှိနေကြသည်မဟုတ်ပါလား။နောက်ပြီးတငယ်တန်းဆရာတွေရဲ့အသွင်အသင်ဆုံးမကိုလွန်ပြီးမှကျွန်တော်တို့တက္ကသိုလ်ကျောင်းသို့ရောက်လာကြရသည်မဟုတ်ပါလား။နောက်ပြီးစာဖတ်သူကိုယ်တိုင်စဉ်းစားကြည့်ပါ။ကိုသားကိုသမီးကိုမြေးဤပညာရေးကိုစိတ်အဝင်စားဆုံးမှာကိုညာစိန်ပြောသလိုတငယ်တန်းမယ်မဟုတ်လား။နောက်ပြီးတက္ကသိုလ်ရောက်သောကျောင်းသားကဘလောက်ထီအောင်ညပြပါသလဲ။မူလတန်းကျောင်းသားဆိုသည်ကတော့တပီလုံးလောက်ပါပဲ။တပီလုံးကိုပုံသွင်းနေသောတငယ်တန်းဆရာများဤအရေးပါပုံကိုအသိစိတ်ကျေးဇူးတင်ညှို့ညိုနေမိပါသည်။အော်ကျွန်တော်မှမိမလေးတယောက်ရလာပြန်တော့ပို့လို့ပဲကိုညာစိန်တို့လိုတငယ်တန်းပြဆရာဆရာမများရဲ့ကျေးဇူးကိုသဘောပေါက်မျှော်လင့်မိလာရပြန်ပါသည်။တခုတော့ရှိပါသည်။ရာဖြတ်တော့တခုမြေဖြစ်တော့အဖို့ဟူသောသကဘုံအစ်စ်ပေါ်မလာလေအောင်ဟိုဒေါ်အေးသာဆိုသောအဖွားကြီးလိုဆရာဆရာမလေးတွေစိတ်မညစ်စေရန်တရိပ်ထားလေအောင်မှာပဲမှတ်ချက်ငဇွန်အထကငွေရုဆာဆောင်တွင်ဤအကြောင်းအရာကိုအတူချုပ်ရေးခဲ့မှုပါသည်ကိုညာစိန်လည်းအငိမ့်သာယူပြီးကန့်ကူလဲလဲဟူသောအမည်နဲ့တငယ်တန်းကြောင်းဖွင့်ပြီးဇီးဇီးရောက်နေသည်ဟုသိရပါကြောင်း